Hi along with Miguel Nana came back, yeah. You know, a big boss reaction channel and choose like back, yeah. You know, could do time of reaction low maro, yeah, or shiny a video, yeah. See, I'll limit your video, you know. You know, draining in my shiba, no, drink on in my power, eh? You know, yeah, or shiny in your salad, no. Yama Tamaro, this are she is so party with she did. He's a coffin, no jar, the dog, Jimmy, yeah. What's up? ကျွန်တော်ခုနကလည်းကင်ပြင်းထဲမှာတာဝန်ထမ်းဆောင်ခဲ့တဲ့ပုံစံကိုပြ။အဲ့တော့ကျွန်တော်ထပ်ပြီးတော့ပြောပါပေးရမယ်။ကြားလိုက်ပါဆိုလို့။ညီမတက်မတော်ကိုသစ္စာရှိတယ်ဆိုလို့တဲ့။ပါတီတို့ပဲရှိတယ်။အဲ့တော့ကင်ပြင်းထဲမှာစစ်တပ်ကိုဖိမဲ့တဲ့ဗျာ။ကဲ။ကျွန်တော်ပြောတဲ့စကားမဟုတ်ဘူးနော်။ဘိုးဟိန်ပေါ်မှာပြောတဲ့စကားပါ။ဟုတ်ပြီ။လက်ရှိအကြမ်းဖက်စစ်မင်းအောင်လှိုင်
ဟုတ်ပြီဘမတွေအကြောင်းပြောရတာလေတော်တော်လေးကိုနှုတ်ခါတယ်ဗျာဒါကြောင့်ကျွန်တော်တို့အောင်ဝဲသတင်းတွေပဲကြည့်အောင်အဲ့ဒါကတော့ကျွန်တော်တို့ KIA ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့စံတော် yes scan ကိုဒုံးနဲ့ဘုံကျဲတိုက်ခိုက်မှုအတွင်းမှာရဲမှုချုပ်တယ်သူရဲမှုကြီးပါဟွာကူးသွားတဲ့အချင်းလေးဆိုတော့ဒီအချင်းຫນွေကိုကျွန်တော်တို့ပြောပြမှဖြစ်မယ်ဘာဖြစ်လို့ဆိုတော့အကြမ်းဖက်စစ်တပ်ကအသေးပြောက်စင်းတွေကိုအငြင်းနဲ့ထိန်ချန်ထားတာကျွန်တော်တို့ပြောပြခြင်းကသူတို့ရဲ့မိသားစုကိုဝင်းကားချက်တွေးလို့ရအောင်နာရေးလုပ်လို့ရအောင်ပေါ့ဟုတ်ပြီကျွန်တော်26ရက်နေ့6လကျွန်တော်2024ရက်တိတိကျပြောရမှာနော်အဲ့ဒီမှာမနေ့ပိုင်းမှာအကြမ်းဖက်စစ်တပ်နဲ့ကျွန်တော်တို့ yes scan အတွင်းထဲမှာစီဝေးလုံနေတဲ့အချိန်မှာ KIA ကဘုံတီးလေးချပြီးတော့ဒုံမိုးလေးရွာလိုက်တာစီဝေးကြီးတစ်ခုလုံးမှာရှိတဲ့အကြမ်းဖက်စစ်အောက်ကရှိတဲ့စစ်ခွေးရဲခွေး10កောင်ဘွားကူ6កောင်ကတော့စက်နေတော့ဖြစ်နေတဲ့ဆိုတဲ့အကြောင်းအဲ့တော့ဒီတဲ့နဲ့ပတ်သက်ပြီးတော့သူတို့ရဲ့ဘောမရက်ဝန်းမှဒါထွေးကိုပြောဆိုနေတာမရှိဘူးအဲ့တော့သူတို့မိသားစုတွေသိမှာမဟုတ်ဘူးဒါကြောင့်ကျွန်တော်ကအမည်နဲ့ပြောပြပေးသွားမယ်အဲ့ဒီအမည်စင်သေစင်းပေါ့ဗျအဲ့ဒီသေစင်းကတော့သူရဲမှုကြီးအောင်သူရကဲအမည်နဲ့တကွာပြောပြီနော်ဟုတ်ပါဆိုသူရဲမှုဖိုင်ဆိုးဟန်ရတချက်ကြီးတိန်ဆိုးသူတချက်ဇော်မှုတတဟိမင်းထက်ဒေချာလေးနာမည်ကိုလိုက်မှတ်ပေးပါဒါမှလည်းမဝင်းကချက်လို့ရမယ်ပြီးတော့ကိုယ်ယောက်ျားပါလားမပါလားပြန်ပြီးတော့နောက်တစ်ခေါက်ပြန်လာတော့တိကျမကြဘူးဆိုရင်ပြီးတော့ရင်လူတစ်ချက်ဇော်မိုးတတဟိမင်းထက်တတဇော်ဝင်းကျော်တတထွန်ထွန်လင်းတတဖြိုးထက်အောင်တတတစ်ချက်ကြီးဦးဝင်းမြင့်ဆိုတော့နိုင်ငံရတဲ့လူစင်းတွေကတော့အခုချိန်မှာတော့စက်ငင်ဖြစ်နေတယ်လို့ကျွန်တော်တို့သိရတယ်အဲ့ဒီအရာတွေကလည်းတေးစင်းတွေချက်ပြီးတော့တိုးဖို့ရှိပါသေးတယ်အဲ့တော့မဝင်းကချက်မဲ့ဒူတွေလည်းမဝင်းကချက်လို့ရပြီနာရီကိုလည်းခိုးကြောင်ခိုးရလုံးရဲ့သူတွေအတွက်လည်းနာရီခိုးကြောင်ခိုးရလုံးလို့ရအောင်ကျွန်တော်ကအမိနဲ့တကွတိတိကျကျလေးတစ်ဆက်ပေးတာပါအဲ့တော့အဲ့ဒီကျွန်တော်တို့ဒီ yes scan ကိုတစ်ခါတိုက်ခိုက်မှု KIA ကလှုပ်ဆောင်မှုကကဲ့ကိုရည်ပင်သတိကျွန်တော်ပြည်သူကကျွန်တော်တို့လွတ်လပ်ရေးကျွန်တော်တပ်ဖွဲ့ဝင်တွေနဲ့တားရရှိနေတယ်ဆိုတဲ့ပြရုပ်တစ်ခုကိုဒီကနေ့ကျွန်တော်တို့မြင်လိုက်ရတာဗျပြီးတော့နောက်ထပ်ဖူးခြားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့သဘောထားလေးစိတ်နေစိတ်ထားကျွန်တော်ရန်ကိုလေးစားလုံလုံဒီသတင်းကိုကျွန်တော်ပြောမှာအဲ့ဒါဘာလဲဆိုတော့မန္တလေးတိုင်းမြို့ဘုဂုံမြို့နောက်ဘက်မှာရှိတဲ့ချက်ပြင်းရေစကန်အဲ့ဒီရေစကန်ကို CNN လေးနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ဝင်ရောက်တိုက်ခိုက်ဒိန်ပိုက်မယ်လို့တရားဝင်ထုတ်ပြန်သူတို့ဘာကြောင့်ထုတ်ပြန်တာလဲဆိုတော့ရေစကန်ပဝင်းကျင်မှာရှိတဲ့ရသားပြည်သူတွေကိုထိခိုက်မှာစိုးလို့ရတယ်အရန်ကိုအံ့ဩဖို့ကောင်းတဲ့စိတ်ရေးကြညာချက်ပုံမှန်တိုင်းဆိုရင်ဒီလိုမျိုးစိတ်ရေးကြညာချက်တစ်ခုထုတ်လိုက်ပြီးဆိုတာနဲ့အကြမ်းဖက်စစ်တပ်ကအဲ့ဒီပပတ်စဲမှာမြေမြုပ်မိုင်းတွေကိုသူခင်းပြီးဒါကိုလည်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေသိတို့ပေမဲ့ဒီလိုပြင်ဆင်ချိန်တော့ပြီးခဲ့တဲ့ကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေသူတို့အပြည်သူတဦးချင်းစီတိုင်းကို view site တယ်ဆိုတာပြီးတော့ပြည်သူတဦးချင်းစီတိုင်းကိုအပေါ်တော့ချစ်ခင်ချင်နာတယ်ဆိုတာကိုဒီနေ့တက်တင်ပြရတယ်ဟုတ်ပြီအဲ့ဒီချက်ပြည့် scan ကိုလည်းမနက်ပိုင်းတစ်ပိုင်းလုံးမှပြင်ဆင်ချိန်ပေးလိုက်သူတို့ပြသွားတယ်အဲ့ဒီမနက်ပိုင်းတစ်ပိုင်းလုံးမှလည်းပဲအဲ့ဒီ scan ပဝင်းကျင်မှာရှိတယ်ရတပြည်သူတွေဆွေပေးဖို့တရားဝင်ပြောဆိုတယ်ဒါပေမဲ့မနက်ပိုင်းပြီးတဲ့ချိန်မှာနေ့လယ်မိုးလွယ်ပိုင်းမှာစတင်တိုက်ခိုက်လိုက်တာ။နာယီပိုင်းတော့မကြဘူး။ yes scan မီးလောင်သွားပါတယ်ကျွန်တော်အမိပါတယ်။ဆိုတော့အကြမ်းဖက်စစ်တပ်အောက်မှာရှိတဲ့စစ်ခွေးရဲခွေးတွေရဲ့အချင်းတွေကိုဒီနေ့ကျွန်တော်တို့မြင်နေရတာပါ။သူတို့တွေပြင်ဆင်ခြင်းရတယ်။ပြည်သူ့ကာကွယ်ရေးတပ်မတွေတရားဝင်ပြောပြီးတော့မှတရားဝင်တိုက်တယ်။ခိုးတော့ခိုးဝင်မတိုက်ဘူး။အဲ့တော့
ကျွန်တော်တို့အခုလက်ရှိအစဉ်အဆက်ကိုဆက်စင်ရဲ့ဒုတိယမြောက်တိုင်းလုံးကြီးတွေမှာလည်းပဲမိုးကုန်းသို့မဟုတ်ပြင်ဦးတွေဆိုအောင်ကျွန်တော်ဗီဒီယိုကိုကြည့်နေတဲ့ဆောင်းရံမြို့အပြည်သူတွေရဲ့ရေဆိုးတယ်အဲ့တော့ဒီကျွန်တော်ဗီဒီယိုကိုကြည့်နေရင်းနဲ့ comment မှာရှင်းပေးခဲ့ပါမိုးကုန်းနဲ့ပြင်ဦးတွေဘယ်မြို့ကိုအရင်ဆုံးဆိုးအောင်ဖြစ်စေခြင်းလဲဆိုတဲ့အဖြေ comment မှာရှင်းပေးခဲ့ကျွန်တော်ရေမိပါတယ်ဟုတ်လက်ရှိကျွန်တော်တို့CNL တပွဲဝင်နေတယ်ကျွန်တော်ပြည်သူကာကွယ်ရေးမဟာမိတ်တပေါင်းစုဝိုးကုတ်မျိုးအတွင်းကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်နေပြီကျွန်တော်ရေးပြီးပါတယ်အဲ့တော့တိုက်ပြီနော်ကျွန်တော်ဆိုရှယ်ပေါ်မှာတွေ့နေတဲ့ဝိုးကုတ်မျိုးအတွင်းကရေစကန်မီလောင်ပြာကျနေတဲ့အခြေအနေကိုလည်းတွေ့ရမှာဖြစ်တယ်အချမ်းမဖက်စစ်တက်ကဝိုးကုတ်မျိုးအလေကောင်ကိုနော်ဝိုင်းတွေတိုက်လေရင်နေနဲ့စမတဲ့ဘုံချက်တိုက်ခိုက်မှုတွေကြားမှာအရှက်သားပြည်သူတွေတိုက်ခိုက်ဒဏ်ရာရရှိခဲ့တယ်ဒီဆုံးခဲ့တယ်လို့ကျွန်တော်တို့သတင်းတွေရရှိထားတယ်ကဲတော့လိုပဲနော်ဒီမိုးကုတ်မှာမိုးကုတ်တိုက်ပွဲမဖော်ခင်မှာလဲပဲကျွန်တော်တို့လွတ်လပ်ရေးတပ်ဖွဲ့ဝင်တွေကတရားဝင်ပြောပြီးသားအဲ့တော့ဒီကျွန်တော်ဒီဗီဒီယိုကိုမပြောခင်မှာရှိ3ရက်လောက်ရှိမှထင်တယ်ဗျအဲ့ဒီဗီဒီယိုကလစ်မှာလဲပဲကျွန်တော်ကုန်နိုင်လက်တရားဝင်ပြောတယ်မိုးကုတ်ကိုကျွန်တော်တို့ဒါတပ်ဖွဲ့ဝင်တွေဝင်းရံပိတ်ဆို့ထားတယ်မိုးအแทမှာရှိတယ်မိသားစုတွေနဲ့နီးစပ်သူတွေအများဆုံးရွှေ့ပြောင်းဖို့ကျွန်တော်ပြောတယ်အဲ့ဒီကျွန်တော်ပြောတဲ့ဗီဒီယို file comment ခုမှာလဲပဲမိုးကုတ်မှာသူ့ရဲ့သမီးရှိတယ်ဆိုပြီးကျွန်တော်ကိုစိတ်ပူလို့မေးတဲ့ comment တစ်ခုလည်းကျွန်တော်မျှရသေးတယ်အဲ့ဒီချိန်မှာလည်းကျွန်တော်သူ့ကိုပြန်ပြောတယ် comment မှာပဲ။ဟိုတော်တော်ကြီးပေါ့။ဒါမိုးကုတ်မှာရှိတယ်မိသားစုတွေကိုရွှေ့ခိုင်းလိုက်။ဘယ်လောက်ပဲကျွန်တော်ပြောလို့ရတယ်။ဘာလို့လဲဒီနေ့ပုံတဲ့စိတ်ရင်းကိုကျွန်တော်တို့သူ့ပြောလို့မရဘူး။ဟုတ်တယ်။ဒါကလည်းခွင့်လို့ပေးပါ။ဒါတော့မှတော်တော်များနေပြီပြောတာ။တက်ပွဲဖြစ်တဲ့အချိန်မှာလက်ရှိမိုးကုတ်အင်းထဲမှာကျွန်တော်တို့ရသပြည်သူတွေအများများရှိနေတယ်။ဆိုတော့ကျွန်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့မဟာမိတ်တပ်ဖွဲ့ဝင်တွေဟာပြည်သူတွေကိုကြိုတင်အသိပေးပါတယ်ကျွန်တော်ရမိပါတယ်။အဲ့တော့ချိုးနေရာတွေမှာအင်တာနက်လိုင်းတွေမကောင်းတာရှိမယ်ချိုးနေရာတွေမှာဆက်သွယ်ရေးတွေဒါပြတ်တောက်နေတာရှိတယ်ဆိုတော့တစ်ဆင့်စကားတစ်ဆင့်ပြန်ပြီးတော့ share ပေးပါကျွန်တော်ကတော့ကျွန်တော်ဗီဒီယိုမှာပြောနေတဲ့အချိန်မှာအဓိကကတော့ကျွန်တော်တို့ရသပြည်သူတွေကိုထိခိုက်မှုတတ်နိုင်ဆုံးအနည်းဆုံးကိုကျွန်တော်တို့ဒါ information ပေးရတာကျွန်တော်တို့ရတာဝန်ပါအကြမ်းမဲ့ဖက်စစ်တက်ကတော့သူတို့ကဒါရသပြည်သူတွေရှိလေသူတို့က follow ကြုံလေအဲ့တော့သူတို့ yes scan ကိုဝင်ရောက်တိုက်ခဲ့တဲ့အချိန်မှတည်းပဲသူတို့တွေထဲထဲမှာပြမကနဦးပိတ်မိသေးတယ်ဒါပေမဲ့သူတို့ထွက်ပြေးတဲ့အချိန်မှာလည်းရသပြည်သူတွေဂျားတွေကိုအရက်ဝတ်တွေနဲ့ထွက်ပြေးသွားတယ်လို့ကျွန်တော်တို့ပြကြတဲ့သတင်းတွေရထားတယ်။အရန်ကိုစိုးရိမ်စရာကောင်းတဲ့အခြေအနေ။ဆိုလိုချင်တာကပြတနက်ကိုထားခဲ့လိုက်။ဟာလာဘောင်းမီတူဝတ်တဲ့ကိုတစ်ခုနဲ့ရသားလိုသွားတယ်ဆိုရင်တော့ပြဿနာမရှိဘူးပြ။ဒါပေမဲ့အချို့ရဲခွေးတွေကလက်နဲ့တွေပါတဲဆောင်သွားတော့ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်မတွေကသူတို့ကိုလိုက်လက်ချေမှုန်းတဲ့နေရာမှာရောထွေးမှုပြီးလူလားအတပြဿနာတွေကွာနိုင်တာမို့လို့ကျွန်တော်တို့နဲ့တူကျွန်တော်ဆက်သွယ်ဖို့ဖြစ်ပြီးတော့လို့တယ်ပြီးတော့တူနဲ့တူစောက်စောက်ဖို့လို့ပါတယ်လက်ရှိစည်ရေးကရက်ပို့ပြီးတော့မြင်းမှုရှိပါတယ်ဟုတ်ကဲ့ပါနောက်တဲ့ဒင်းပုတ်ကိုထပ်ပြီးတော့ကြည့်ကြည့်အောင်အဲ့ဒါကပါလဲစင်ဆက်ပုံစစ်စင်ရေးရဲ့ဒုတိယမြောက်လှိုင်းလုံးကြီးသုံးရက်မြောက်နေ့ဒီနေ့မှလည်းပဲကျွန်တော်ရှမ်းမြောက်နောင်ချုံမှာနောက်ဆုံးလက်ချက်စစ်ကန်းတွေအကုန်လုံးကိုတိုက်ခိုက်သိမ်းပိုက်တိုက်ခဲ့တဲ့အော်ဝဲဒီအော်ဝဲကို TNL တပ်ဖွဲ့ဝင်နေနဲ့ပူးပေါင်းမာမိတ်တပ်ဖွဲ့ဝင်နေစင်နွဲနိုင်ခဲ့တာဖြစ်ပြီးတော့ကမာရတလေးလေးတက်ရင်းနဲ့ဒုံးတက်ရင်းတွေကိုပြီးတဲ့ချိန်မုံးလိုက်ကြောင်းပြီးတဲ့နော်ဆိုတော့ကျွန်တော်ပြောပါတယ်စော်ဘုန်းတော့ဘာပြောလို့မသိဘူးကျွန်တော်တို့ကလုံးဝကိုရက်မှာဟုတ်တော့ကျွန်တော်တို့ကိုတားဆီးလို့ရတော့ကျွန်တော်တို့ရှေ့ကိုဆက်သွားပြီပြီးသွားရင်တော့ဘယ်မျိုးတင်းချင်လဲဆိုတာကိုကျွန်တော်ရည်ပါတယ်စိတ်ကူးထားပါအကြခင်မှာဒီဆုံးနေရာတွေကိုရောက်လာမယ်လို့ကျွန်တော်ဖြတ်ပြီးတော့သတင်းပေးမယ်ဟုတ်ပြီကြောင်မဲမှာရှိတဲ့စစ်ကောင်စီကျွန်တော်တို့နောက်ဆုံးလက်ချက်စစ်ခွေးစကန်အကုန်လုံးကိုလည်းပဲအမှုတ်ကြိုက်ချိန်မုံးလိုက်တဲ့တပည့်အောင်လေးအောင်ပွဲအဲ့ဒီအောင်ပွဲမှာလည်းပဲခမရ93တင်တယ်ခမရ93နှစ်တရင်းတွေကိုပြီးသက်ချိန်မုံးလိုက်ပါတယ်ကျွန်တော်ပြီးပါတယ်အကြမ်းဖက်စစ်တက်ကတိုက်နေရှင်နေတဲ့အချင်းချင်းဘုံကျတိုက်ခိုက်မှုတွေချာမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေမာမိတ်တပ်ဖွဲ့ဝင်တွေကပြင်းထန်တဲ့ထိုးစစ်ကိုမယမနာဆင်နွှဲခဲ့တာဆိုတော့ကျွန်တော်အခုဗီဒီယိုပြောနေတဲ့အချင်းတွေမှာကျွန်တော်ရည်မိပါတယ်ချက်လေးစိတ်ကူးပေးပါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အားလုံးဒီလိုလိုချင်တဲ့ Federal နဲ့ Democracy အတွက်ကျွန်တော်တို့လုံးဝကိုမဆုံးမနစ်တော့ဆွဲလုံလာရင်းနဲ့ကျူးချုံချုံတိုက်ပွဲအဝင်အရှမ်းကိုအနေများတယ်ဒီကဲတန်ရာရရှိမှုတွေလည်းရှိပါတယ်ကျွန်တော်မြင်ပါတယ်ဆိုတော့လက်ရှိကျွန်တော်တို့ဒီ Central Command ရဲ့ဒုတိယလှိုင်းရဲ့ဒီလက်တိုက်ပွဲတွေမှာဝင်းရံကူညီပေးပါအတက်နိုင်ဆုံးကျွန်တော်တို့ဝင်းရံဖို့အရန်ကိုရေးကြည့်နေတဲ့အချိန်ဖို့လို့ပါဟုတ်ပြီဘိုးကုံမျိုးအတွင်းနဲ့မှလည်းပဲမကြခင်မှာဆိုးအောင်ဖြစ်မယ်เนาะကျွန်တော်မြင်ပါကျွန်တော်ချင်းမှာပြောတယ်ပြင်ဦးလေးမိုးကုတ်ဘယ်ဟာကိုဆိုးအောင်ဖြစ်စီခြင်းလဲဆိုတဲ့အကြောင်းနှစ်မျိုးလုံးဖြစ်စီခြင်းတော့မှာလေကျွန်တော် AZ ဒီမှာတဆွဲထားတာအကြမ်းမဲ့ဖက်စစ်တက်ကျွန်တော်တို့ဒါတက်မှ88လက်အောက်ခံခလာရ248ကိုလဲဝင်းတိုက်ခတ်ချေမှုန်းနေပါဘူးခုချိန်လောက်ဆိုရင်လည်းပဲခွေးပြီးတော့ပြီးနေမလားဒါမှမဟုတ်နှခေါင်းကိုမြည်ကြီးမှာထဲထုံးနေလာတော့သိရဘူးကျွန်မဖက်စစ်တက်ကလက်ရှိရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပြိုလဲနေတဲ့အချိန်ကမ္ဘာအလယ်မှာလည်းပဲသူတို့ရဲ့ရက်စက်ရုပ်မှန်မှုတွေကိုကဲကိုချဆင်းနေတဲ့ပုံရိပ်ဒီကနေ့မှဆိုရင်
ကျွန်တော်တို့မြောက်ပိုင်းစစ်စင်ကြီးစတင်စင်နှွဲတာနဲ့သူတို့မှဒီစရာတော့မရှိဘူးအဲ့တော့ကျွန်တော်တို့အရင်ဒေါကပေါ့ဗျာဒါဘယ်လိုပြောမလဲပြောလို့လည်းမကောင်းပါဘူးဗျာတမနာအငိမ့်စားကြီးပေါ့ဗျာဟုတ်လားကျွန်တော်တမနာအငိမ့်စားကြီးတရုတ်ပြည်ကိုလှုပ်ပြီးတော့ကျွန်တော်နိုင်ငံသားကြီးကဝင်ကြီးနဲ့တွားရောက်တွေ့ဆုံနေတယ်ဆိုတဲ့သတင်းတွေကိုလည်းကြားရမှာဖြစ်ပါတယ်ဗျာဟုတ်ပါတယ်ဖိတ်ပြောင်နေကတော့အခုချိန်မှာတရုတ်ဘူးကိုပြေးဖက်နေရတဲ့အခြေအနေပါနောက်ထပ်ဒင်းပုတ်ကိုကြည့်အောင်ကျွန်တော်ပြပါအဲ့ဒါကဘာလဲဆိုတော့ကျွန်တော် ARV မြစ်တဲမှာကျွန်တော်တို့ထင်းကောက်နေတဲ့ထင်းရှာရေမျောထင်းကိုကောက်နေတာပေါ့ဗျာဒါကကျွန်တော်တို့ဒေတာကန်တွေကလုပ်နေတဲ့ကျွန်တော်တို့အခြေခံလုပ်ငန်းတစ်ခုလည်းဖြစ်တယ်ဗျာအဲ့တော့မြစ်တွင်းထဲမှာမျောလာတဲ့ရေမျောထင်းတွေကောက်ယူနေတဲ့ခင်များအဲ့ဒီလင်မယားကိုအချမ်းပဲဖက်စစ်တက်နေဖြူစွားထီးတွေကတွေ့ပြပြီးတော့မိမကိုမရင်းကျင့်ကျင်တာနဲ့ယောက်ျားကိုပြစ်တက်ခဲ့တဲ့ဖြစ်ပြတော်တော်ဆိုးနော်ရင်တော်ဖို့ကောင်းတယ်ကျွန်တော်တို့နိုင်ငံမှာအခုတူလို့စီးမရှိဘောင်ရှိဥပဒေမရှိလုတ်ချင်ရလို့အချက်တမားဘိန်းစားမရင်းသမားတို့ကိုပြူရဲကိုကောက်ထည့်လိုက်တော့ပိုဆိုးသွားတဲ့အခြေအနေဒီကနေ့ဒီဟာကိုကျွန်တော်တို့တက်တည်တွေ့ရှိရကျွန်တော်မြင်ပါတယ်မန်လီတိုင်းစင်ကူးမြို့တွင်းထဲမှာရှိတယ်ကျွန်တော်တို့ဖုံးကြီးရွာအဲ့ဒီမှာရှိတယ်ကျွန်တော်တို့ဥဆိုးအောင်လို့နေများနှစ်ယောက်ဖြစ်ဆိုးကြီးကိုတုံတွေ့တယ်အဲ့တော့မိမဖြစ်တဲ့သူဟာဒါဒူးထောက်ပြီးတော့အဲ့ဒီမြကန်းပွေးမှာလက်အုပ်ချပြီးတော့တောင်းမှန်နေပါရက်နဲ့သူ့ယောက်ကြားရဲ့ခေါင်းကိုပြတ်ခဲ့တယ်ဒီဆော့တီခွဲဒီခွေးနေကကျွန်တော်တို့ဘလို့မကိုကျွန်တော်တို့ပြောမှာဗျာနှိုင်းစရာမရှိတော့အဲ့လောက်ထိရက်ဆက်ရုပ်မိမဖြစ်တဲ့လူကဒူးထောက်ပြီးတော့တောင်းမှန်ဒီမှာရက်နဲ့ရောက်ချဖြစ်တဲ့သူကိုမိမရှိမှာပဲပြတ်ခဲ့တယ်ပြီးတော့မိမဖြစ်တဲ့သူကိုမရင်းကြည့်မို့စ조사မိမဖြစ်တဲ့သူကနောက်ဆုံးကျွန်တော်တို့ ARD နဲ့ထဲကိုခုံဆင်းလိုက်တဲ့အချိန်တွေသူလွတ်မြောက်သွားတယ်လို့ကျွန်တော်တို့နောက်ဆုံးသိရတယ်အဲ့တော့အဲ့လိုမူယူရန်ကားနေတဲ့ဒူးစော်တီနဲ့အချမ်းမဲ့စစ်ခွေးတွေကအဲ့ဒီအနီးနားမှာရှိတဲ့ဂျွာတဲကိုရန်တပ်ပြစ်ခတ်မှုအတွင်းနာမှာကျွန်တော်တို့ဂျွာသူဂျွာသားနှစ်ဦးပြန်ထန်နဲ့တန်းရရှိသွားပါလေလို့တို့သိရှိထားရပါဒီလိုဖြစ်ပြမျိုးတွေကျွန်တော်တို့နိုင်ငံအတွင်းမှာညောင်များဖြစ်နေကျွန်တော်ယူဒါကြောင့်အစဲနဲ့စက်ကိုစစ်စစ်ရေးရဒုတိယတိုင်းတုံးကြီးမှာကျွန်တော်တို့တိုင်းသားအလုံးပါဝင်ပေးဖို့ကျွန်တော်တို့ကလေးလေးနက်နက်တောင်းဆိုနေတာဖြစ်တယ်အဲ့တော့အရှိမကျွန်တော်တို့ပြန်ကျွန်တော်ပြောထားသလိုမျိုးပဲမြန်မာတပ်မတော်အပေါ်သစ္စာရှိတယ်ဆိုလို့ပါတီတို့ပဲရှိတယ်ဆိုတာကျွန်တော်ပြောတဲ့စကားမဟုတ်ဘူးနော်ကျွန်တော်ပြောတဲ့စကားမဟုတ်ဘူးအဲ့ဒါစစ်ဘောမတွေပြောတဲ့စကားပါစစ်တပ်ကလူကိုလည်းကိန်းပြည်နယ်မှာဖွင့်မယ်ဆိုတော့ဩအကျန်းကိုတင်ငင်အေးချမ်းတဲ့ပြည်နယ်တစ်ခုမှာစစ်တပ်ကိုဖွင့်တော့မယ်ပေါ့မှန်လဲမှန်တယ်ဗျပြည်ဦးလေးစစ်တပ်ကိုတော့မှော်ပြီးကိုရွှေ့မယ်လို့လဲသူတို့ကပြောထားသေးတယ်ဘူးဗျပြည်ဦးလေးမှလည်းမလုံခြုံတော့ပါဘူးဟုတ်ပြီလက်ရှိဒီကနေ့ရက်သတင်းကောင်းတွေကိုကျွန်တော်တိစက်မှုပေါ်မှာကျွန်တော်မြင်ပါအားနှစ်တက်မယ်လို့ပြောလိုက်ပါတယ်ကျွန်တော်ရဲ့ video comment မှာလည်းပဲပြည်ဦးလေးစိုးအောက်ကိုမြင်ခြင်းလားမိုးကုတ်စိုးအောက်ကိုမြင်ခြင်းလားဆိုတာကိုလည်းရေးသားပေးခဲ့ဖို့မေ့ပါတယ်ကဲနော်ပြည်ဦးလေးကမိုးကုတ်ကနှစ်ခုလုံးစိုးအောက်လေးကောင်းလေးပေါ့ဗျနော်โอเคကျွန်တော်တို့ဘောเนาะဒီဆရာလူမြတ်ကျော်ရဲ့ဒီ review လေးတစ်ချက်ကြည့်လာအောင်เนาะဘောကြောင့်မဲဒီဘောကြောင့်တရင်ချက်လာပြီးပေးတာဘောเนาะကြောင့်မဲဒီဘောလာရှုံမန်းတည်းလမ်းမကြီးစစ်ဖြစ်လို့ပြေးလိုက်ပြီးတဲ့အဲ့တော့အဲ့ဘက်ကိုသွားမဲ့လူတွေသွားနေတဲ့လူတွေတတိထားဘောเนาะဖြစ်လို့မရတော့ပါဘူးကျွန်တော်ကြည့်စားနေမယ်အလုံးပဲမလာပါအာဒီပါဒီလက်ရှိအခုကဒီဘောကြောင့်မဲဒီဘောကြောင့်မဲလာရှုံလမ်းကိုပြေးလိုက်ပြီเนาะကျွန်တော်တို့ဒီဘောတရားဖြစ်လို့မရတော့ပါဘူးเนาะကျွန်တော်ကြည့်ကြောင်မဲဒီဘောလာရှုမန်လေးနားမကြီးပိတ်လိုက်ပါပြီ။လုံးဝပိတ်လိုက်။ဒါမြေပြင်ကဓာတ်ရိုက်တင်ဆက်နေတယ်ဆိုတော့ဆက်သွားလို့မရတော့ပါဘူး။ကိုဒီနေစာပိတ်ရစာပိတ်လိုက်ပါတော့။ကိုစစ်ကစစ်ဖြစ်နေလို့တော့ကျွန်တော်တော့မှအမှန်ဒီလိုက်ရှုကြောင်မဲသွားဖို့တော့နောက်ပြန်နေတယ်။ဒါရတယ်နော်။ကိုသွားလာတော့အဲ့တော့ကြောင်မဲဒီဘောလာရှုမန်လေးဒီသူလူလူအပေါင်းတို့ဂယုစိုက်ကြဖို့ဒီဘောတရားဒီဘောကဲသွားလာတတိထားဖို့နော်။ဒီဘောတရားလမ်းမကြီးပိတ်လိုက်အချင်းကြီးကြည့်ဦးမော်ဗျာသွားလို့မရတော့ဘူးနော်ဒါခီးသွားလာတို့ကဒါကြောင့်မို့ကူစားပြီးမှဒါကပြိတ်လိုက်ပြီးအသွားလာရက်နာပြီပါနော်ကဲတောင်းမဲစင်မပြီးပါဦးစင်မပြီးနော်အာအလုံးဒီအောင်ဝင်ပြပြလိုက်ပါနော်ခုလိုဆိုရင်ကျွန်တော်လိုက်ရှိုးသွားမလို့သွားမရပါဘူးဒီမှာကျွန်တော်ပြန်ဆုတ်လာတယ်ကျွန်တော်လိုက်ရှိုးမှာပိတ်မိနေတဲ့လူတရားကျိုးနေလိုက်ရှိုးဘက်ကအချိုးဘက်ကဆင်းလာတဲ့တရားကျွန်တော်တို့နိုင်လံဘက်သွားတဲ့တရားကျူးနေလို့ပြောရအခုဒီမှာကျွန်တော်အာတော့ကျူးဘူးလို့ကျွန်တော်ပြန်ကျူးလို့မရကျွန်တော်နောက်ပြန်လေလာတယ်ပေါ့ကိုကြည့်ဘောတရားကပိတ်ထားတယ်ဘေးမသွားဘူးဆိုရင်ကျွန်တော်နောက်ပြန်ဆုံးရတော့ကိုသွားလာတဲ့ကြီးတယ်လေအားလုံးပေါ့နော်အခုလက်ရှိဒီမှာကျွန်တော်ရဲ့ view အကြည့်နေတဲ့အားလုံးကိုကျွန်တော်ပြောချင်ပါတော့လုံးဝကိုလမ်းကတော့ပိတ်လိုက်ပြီးအာသွားလာခဏလာကိုပြတ်သွားလို့ပါလို့အဆင်ပြေပေါ့နော်ကွာတောင်းမဲဖက်နဲ့တောင်းမဲဖက်နဲ့လာရှိကြပါစစ်ပွဲပြည်သူချင်းချင်းတင်ပြတော့နော်လုံးတတိသားနဲ့သွားပါအခုဒီမှာရောကိုသွားလာတဲ့ကားကြီးမရှိတော့ကြောင်မဲပဲတရားလေးပိတ်လိုက်ပြီနော်ကြောင်မဲပဲတရားလေးပိတ်လိုက်ဒီဘောတရားလေးပိတ်လိုက်ပြီလက်ရှုဘက်ကပိတ်လိုက်ပြီအခုကလုံးဝသွားလို့မရတော့ပါဘူးကွာကျွန်တော်တို့ဒီ
ကြာနော်ဒါမှကြီးတိုင်းပေါ့တော့လို့မရတော့ပါအခုဒီမှာကြီးပဲကားရှင်းနေအခုကျွန်တော်ကားပစ္စည်းရဟိုကတော့ယူလို့လမ်းပိတ်လိုက်ယူတော့သွားမရတော့ဗျာအဲ့တော့နောက်ပြန်လေ့လာတယ်အဲ့ဆိုကျွန်တော်နောက်ပြန်လေ့လာတော့ကျွန်တော်အဲ့ဒါတရားကျိုးလက်ထိအဲလူစင်းနေစင်းလာတဲ့လူကကားချိန်ပြီးတော့တော့ကျိုးတော့ကျိုးမရတော့ကဲဒါတော့ဒီကြောက်မဲ့တီဘောလာရှိုလမ်းမန်းလေးလမ်းမကြီးပိတ်လိုက်တယ်ဆိုတဲ့သတင်းပေါ့နော်နောက်တဲ့သတင်းတစ်ခုဆရာလေးမျိုးကျော်တင်ဆက်တာလေးချက်ကြည့်ရအောင်နော်အဲ့ဒါစီနောက်တစ်ပြအော်ဒီခေါ်လိုက်ခေါ်လာလိုက်ပါလို့အဲ့အဲ့ဒါအားမခေါ်တဲ့ဘာမှမဟုတ်ဘူးဒီလိုပါဘာလို့ရှိရခေါ်ထားလို့အော်ဆေးအဲ့ဒီတော့ရပြီခေါ်ထားလို့ DNA လေးတက်တော်ကဖန်စီရမိတာနဲ့စစ်ထုတ်ပန်းကိုသူ့ရဲ့တက်သားတွေကိုလှမ်းခေါ်ပါဘာလို့အသက်အန္တရာယ်လုံးဝမပြုလူသားဆန်မှုစနစ်ကိုတိုက်နေတာဘာလို့ပါစစ်ကိုတိုက်ချင်ကိုတိုက်နေတာမဟုတ်ဘူးဆိုရင်တတိပတ်ချက်တခုထက်ကြည့်ကျွန်တော်ကနားလည်းမသိရနည်းနည်းချလိုက်ပါကျွန်တော်ကဒီကြားမှာနည်းနည်းချတယ်။ဟုတ်ဆရာ။ဆရာတော့ပြောမယ်။ဆရာနည်းနည်းချလိုက်နည်းနည်းချလိုက်။ဒီမှာတော့တက်ရှင်တော့။ဒါနဲ့ကျွန်တော်ကအားမကြားအားလုံးပြောပါပြီ။တအားခန့်နေ။ခဏလေးကြားရင်အားကြီးလာမယ်။ကားကြီးလာမယ်။ဒီကားနဲ့တော်ပြီးပါ။ဆရာတို့ကိုလူပြောင်းနေပြီ။ထားပေးမယ်။ဒါတော့အကောင်းဘုံဘုံပြီးဆုံးပေးမယ်။ကြီးဆရာတို့ပြန်ဖို့ပါလေ။ပြေဝ။လမ်းစီတော်ပေးလာမယ်။ဆရာတို့ပါမမကြောက်နဲ့။ပါမ။အမေနဲ့နော်အခုချိန်မှဒီလိုဒါရှိနေပြီဖြစ်နေလို့လက်ကိုလည်းပြောင်းချင်ပါလားဒါတော့အမေကလည်းပြောတော့အားလုံးပဲနော်ဆရာတော်မတော်ဘူးဟုတ်လားအရှင်ဆရာတော်ကလည်းတည်ရကြီးကြီးစကားလေးကတော့ဒီမှာတော့ဒါတော့ဒီလိုလေးမှတန်နေတာတော့တတိမဟုတ်ကဲ့ဘယ်မှာမလဲဆိုတော့ကဲမဆဘူးလို့ရတယ်။ဘာလဲ။မဟုတ်ဘူးစတိုင်းနဲ့။ဘာဖြစ်လို့ဆရာတို့ကြံဖို့ပါ။အရင်ကလေးမို့ရဗီဒီယိုမှန်းချလာတယ်။ဆရာတို့ဘာမှအတောဆံမလို့ဘူးနော်။ဆရာတို့ပြန်ကြည့်လို့ရတယ်။ဒီပေါ်ကနေချက်မှောက်လိုက်ပြီ။ဘယ်လိုလဲ။ဘယ်လိုလဲ။ချင်းရပါပဲ။နော်။အဲ့ဒါမှရှိတာပါလား။ဟုတ်ကဲ့။အမတ်ကတည်းကဒီလိုရှိနေဘူးနော်။ကြားရတာမဟုတ်ဘူး။ဘာလို့လဲခက်လာတာ။ไอ้ตะเกียงนี่ก็เดี๋ยวนี้ก็เอาชื่อที่มาติดตั้งมั้ยสมมุติว่าเนี่ยสิตายนี่เนี่ยเอาดิเนาะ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 တိုင်းတော်လည်းတက်တွေနဲ့ကျွန်တော်တို့ PDF ပြည်သူ့ကော်မတီတက်တော်လည်းအမျိုးဆက်အသီးသီးဟာအတင်းတို့စစ်သားတွေကိုမုံတီးနာကြီးတွေမဟုတ်ဘူးဆိုရင်တက်တည်တချက်ပါမာလာဖက်စစ်တက်စစ်ခေါင်းဆောင်တစုကမိသားစုအကျိုးစီးပွားအတွက်စစ်တက်ကိုကျွန်တပေါက်ခဲ့သူခိုင်းတိုင်းပြည်ကိုကြောက်ထဲဆွဲချစုပ်ပြတ်တက်တော့အောင်လုပ်တဲ့စနစ်ကြီးကိုကျွန်တော်တို့မုံရီတိုက်နေတယ်ဆိုတာပေါ့အဲ့တော့ဒီညာကနေတိတိတက်တက်လူမြတ်ကျော်တရင်စကားပါလို့လာကနိုင်ငံတဝန်းလုံးမှာရှိတဲ့မေအောင်လိုက်ဖက်စစ်တက်အောက်မှာအမှုထမ်းနေတာတဲ့အရာရှိအရာခံအကျက်စစ်တီတော်တို့တင်းတို့ဒီမေအောင်ပိုင်ရဲ့မိသားစုအကျိုးစီးပွားကိုကာကွယ်မှုရတက်လိုက်လူသားဆန်မှုနဲ့မြစ်တာတရားတိုင်းပြည်ကိုချစ်တဲ့စိတ်လူအဖွဲ့စည်းကိုချစ်တဲ့စိတ်နဲ့ကျွန်တော်တို့ဆင်နွှဲနေတဲ့စစ်ကိုအတူပါဝင်ဖို့ဤသူရင်ခွင်စီလာခဲ့ဖို့ခင်ဗျားတို့မိသားစုရဲ့အသက်တွေခင်ဗျားတို့ရဲ့အသက်တွေခင်ဗျားတို့ရဲ့ဘဝတွေကကျုပ်တို့တာဝန်ယူတယ်လို့ပြောရင်အလံပြူတောင်းလက်နဲ့ချအလင်းဝင်ကြတော့နိုင်ငံတဝန်းကစစ်တီတော်ဒီနေ့တော့ဒီတော့ကားလုံးကျေးဇူးဟုတ်ကဲ့ဒါတော့ဆရာလေးမျိုးကြော်ဗီဒီယိုဖြစ်ပါတယ်နော်ဒီဗီဒီယိုထဲမှာတွေ့တဲ့အတိုင်းပဲပေါ့နော်ဒီတောင်းဒီဘူးစစ်ဘူးချုပ်တရားပေါ့နော်ရရှိတရားဒီမှာစစ်တုံ့ပန်းတွေဘယ်လိုဆက်ဆံလဲဆိုတော့အားလုံးလည်းတွေ့တယ်နော်အတိအကျိမ်ပါတဲ့အသက်အရေးကြီးဆုံးပါပဲတဲ့အသက်ရှင်ပြီဆိုရင်ကျန်တာအကုန်လုံးလုပ်ရတယ်ပေါ့နော်အခုတို့တက်အာမခံပြီးတယ်ကျမကြီးအာမခံပြီးတယ်ပြီးရင်အိမ်ပြတ်ဖို့လမ်းစိတ်တော်ပေးဦးမယ်ပေါ့နော်ဒါမျိုးတွေပြောတဲ့အခါမှာဒါကတကယ်ပဲပေါ့နော်လူကိုမိုးလို့တိုက်နေတဲ့စစ်မဟုတ်ဘူးဆိုတာသိတာတယ်ပေါ့နော်ဒီစနစ်ကိုတိုက်နေတဲ့စစ်ဖြစ်ပါတယ်နော်အဲ့တော့ဒါတွေကလူသားဆန်တဲ့လူသားဆန်မှုတွေတွေ့ရတာပေါ့နော်ဒီစစ်ကြီးစစ်ဆိုတာတော့တော်တော်အထိတ်တိုင်းပေါ့နော်ရုံမုန်းစရာကောင်းပါတော့ဒါပေမဲ့ဒီလိုနေရာကြားထဲမှာဒီလိုမျိုးပေါ့နော်လူသားဆန်မှုတွေ့ရတယ်တကယ်ပဲဝမ်းသာစရာကောင်းပါတယ်နော်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့ချိန်ဗီဒီယိုထဲမှာပေါ့နော်ဘောမတွေပါတယ်ဆိုရင်လည်းပေါ့နော်အမြန်ဆုံးလည်းနဲ့ချပြီးတော့ဒီစစ်ပွဲကြီးရက်တက်လိုက်ပေါ့နော်အခုလုံနေတဲ့ဒီတိုက်နေတဲ့စစ်ပွဲကတကယ်တော့ဘယ်သူမှအကျိုးမရှိပါဘူးနော်မင်းအောင်လိုင်ရဲ့အကျိုးပဲရှိတာဖြစ်ပါတယ်နော်အဲ့တော့အမြန်ဆုံးလည်းနဲ့ချလမ်းပြထောင်လိုက်တယ်ဆိုရင်တော့အခုလိုမျိုးအသက်ရှင်ခွင့်ရတာမှဖြစ်ပါတယ်နော်အသက်ရှင်ပြီဆိုရင်ကျန်တာပါမစလို့လုပ်ရပါမယ်နော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ